ကိုပွဲစားပါပြီအတဲခေါ်တို့စားကြည့်မယ်ဗျာလာအော်ပါလက်အော်ပါပဲဗျဟိုဒါပြန်ပွဲမဟုတ်ပဲเนาะပြန်ပွဲကညနေလောက်မှစမှာဗျခုကဒါစင်ကိုပဲเนาะဒါစင်ကိုပဲကြီးပါအားဒီလိုနဲ့ခုတဲလို့နဲ့စင်ကိုပဲကြီးဗျวันละป่ะเนี่ยเว้ยตัวนี้คลีนๆหน่อยว่าจะกูเนาะต้อมมาเนาะเบลเดนวันละป่ะเปียชูกลางเลยเป็นอะไรวันละบาทเลยไอ้ตรงนั้นก็ตําแหน่งกูเตรัวก็ตําแหน่งใหญ่ชื่อดีเลยเนาะแล้วว่ามาဒါညီလေးဒါပြန်ပွဲလဲမဟုတ်ရေနော်ဒါစင်ကိုပဲပါနိုင်ရင်တော့ယူဘက်ကဆူချမှာပြဝမ်အော့မှတ်တူဖြစ်သွားရေနော်ဟယ်လိုโอเคပါကိုကြီးကျွန်တော်ကျူးစမ်းမယ်ပါနော်ကျွန်တော်တက်လွန်ပိုင်းဆိုင်ရမကောင်းဖြစ်နေတယ်ခုလိုကျွန်တော်ဝေဖန်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဗျ။နောက်ပြလေလမ်းအချိန်လေးပြပါတော့နော်။ဟိုးဘုဒ္ဓခရုကံရမှာပိုက်တူတဲ့အတွက်လက်သုံးကတမတ်ရရှိပါပြန်နော်။လက်ဒူးလက်ပါone two ပါဗျမြေရမဟာကိုတဲ့ခေါ်တော့စပစ်တလုံးပေါက်သွားပြီဗျမက်2 over แม่3 2ป่ะเดี๋ยวงั้นนี่ดิกูอ่ะตะหล่น
မကောင်းဘူးလို့ပြောလို့ရမယ်နော်အဲ့ငါးပိတ်30ပါကို3 2ပါကျွန်တော်ပိတ်လို့လိုင်းရချေလို့လုပ်ပေးပါအောင်ဗျကျွန်တော်အရင်ကကျွန်တော်လည်းမလွင့်လာဘူးပြီးတော့ဖုန်းတင်းနဲ့လက်ရတဲ့အခါဒီပြန်ကြောင်းရင်ကျွန်တော်ကြည့်ရကြည့်ရအဆင်ပြေဦးရနော်ဒီထောင်ပေးရဒီပြန်သွားကြည့်ပြန်ဦးလေတာငါလည်းတော့ပြန်လည်းလုပ်ကြတော့မနေငါလည်းမနေနဲ့မင်းချွတ်တော့ပေးကုန်ပြီတို့ပြန်သွားလို့ပြီတော့ဘာလို့လဲဘယ်လာလို့တို့ပြန်သွားလို့ပြီတော့ဒီတွေမတွေ့ဘူးငါဘုမငါဘုမဘာနေကြွားရတာဟုတ်ဟိုးကောင်းပါတယ်ပဲနော်ကိုကတည်းက3 off ဖြစ်သွားပြီပဲနော်你那我不要的刚刚买了又跳了 3 over 我记得是没那么低呢现在变个背包的下面跳没ကောင်းလို့ပြောတယ်လက်မတွေ့ဘူးနင်တော့ဘယ်လိုလဲဒီကဲမှာကြာကြည့်ပါလားကောင်းတယ်ဦးဒီကဲမှာပြန်တော့မှာပြန်တော့မို့ဒီကတော့ကောင်းတယ်နားပြီးတော့ရယ်တော့တော်လေးပြောင်းလာမှာလေနော်လက်မရဘူးညမလဲနေတာမင်းဖောက်နေတာဟုတ်ကြပါเล่นๆเล่นไปเนี่ยนะแล้วไปเจ็บเลยก้าวเนี่ยไม่ใช่หมอหมอฮะหมอกูแล้วชอบทุบกินได้มั้ยโอ้โหว่า4 3ป่ะนี่คือ4 4ป่ะเปียโอ้ป่ะเปียเนาะ4เตะแล้ว8ป่ะเนเน่วานี่เลยกูอ๋อเปลี่ยนเผื่อเปลี่ยนชื่อได้ป่ะกูเนาะเปลี่ยนเผื่อเปลี่ยนชื่อได้ป่ะกูสินเดียวป่ะนี่นะกูเนี่ยคนโดดลงปอกซะอีกจ้ะโอ้ออกผิดไปแล้วเนาะไปดูครับเนี่ยครับโอเคครับชื่ออีกเลยครับแบ็คไลน์เนาะนี่เลยไม่อ่ะล่ะจะเจอแล้วฮะไม่รู้อ่ะนี่ชื่ออะไรเนี่ยวะนี่ก็ตั้งอยู่ไปอ่ะยีตันนี่ปูอ่ะยีตันนี่ปูเนาะนี่ไม่เป็นหรอไปโฟมาสิโฟบาเปียကိုယ်နဘက်ကောင်ကတော့ကြောင်းသားပါနော်ကိုယ်တည်းကြောင်းသားပါဗျ။ဟိုးကောင်းပါနော်ကိုယ်တည်းခရု7ကိုပြသွားရေ4 7မှာเดี๋ยวนะไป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 
57ပါဗျ Easy, easy. Let me see. Seven people, no? No, me pay him. Hey, Adima. Seven. Oh. Yeah. 成绩优美。成龙啊，喏，输我加拉，加拉多多。喏，成绩没变喏。哎，成龙变了。另外呢，变变没变？加拉拉，加拉拉输了。Hello? ကျွန်တော်အခုဒီရောင်းလို့ရတဲ့ဆုံးဖြတ်တာကိုဒီမှာပေါ့မှန်ပေါ့ဆိုရင်ဒီဒီကဆွေကျွန်တော်နိုင်ငံတိုင်းတက်တာပေါ့ဒီကြဲပဲအခုဒါအားလုံးပါလိုက်ပါလားဘာလို့ဒီကဒီရောင်းဖို့အခြေခံမှုဒါလည်းအဲ့ဒါအဲ့ဒါပေါင်းပြီးပြီးတော့ဒီလုံးကိုကျွန်တော်တို့ဒီမိမှပြန်ကြည့်နေပါဒါတစ်ကောင်းနေရာပဲပြန်ရင်တစ်ကောင်းကဘုံမဲ့တစ်ကောင်းပြန်မရတဲ့ဘာမှဆိုးအာခြေကတိုက်တာပုံစံမျိုးကျွန်တော်တို့နှစ်ချိန်ပုံပဲဖြစ်ပါတယ်အခုကဲကြည့်နေတယ်ဆိုတော့ကျွန်တော်တို့အတော့ကြည့်ပြပါမယ် review လုပ်နေတာ22000တင်ပြီးတော့အကြခဲ့တယ်အကြခဲ့တယ်ဘယ်လိုလဲလေတို့ပြောလို့များကြည့်ကြည့်တယ်ရောင်းချက်ပြပြလားအားလုံးကိုကြည့်ပါရစေခင်ဗျာခုကချိုးတယ်ဒီနေ့ review ဒီနေ့ review ဒီနေ့တင်ပြပါဦးဒီလိုပြီးပြီလားပြီးပြီပါကြည့်ပါဖတ်ဖတ်ကြပါဦးချာနောက်ကြာကြာပါတယ်ကျွန်တော်တို့ကြာပါတယ်呀來你記吧他記得給我的那個高台要不要哦先弄進來了掉來不哇啊哎那裡已經已經要掉了對哎你也不不不一起把它搞成龙台了了。Yeah, I'm gonna go get a little bit of a
ပန်ပွဲကခဏလေးစတော့မှာပဲနော်ဒါတော့နိုင်ရဲ့ဆုံးဖြတ်ချက်နဲ့အာကြီးရဲ့ဝေးရဲ့ဒီလေးပြောနေမယ်နော်ခဏတီးခံပြပါဘာမှမဖြစ်ပါဘူးနော်ကြာတော့ဝေးရတယ်ဒါနည်းနည်းမာကနဲ့စကားပြောနေရလေးပါဗျာဒါကြာပါတယ်နော်မာကကြာပါတယ်ပြန်မေးလိုက်ပါပြီသဘင်ဟောပါပဲဗျအဲ့7မှာလေ။အချက်ဘာလို့လဲ။ရှေ့ကတန်တော်သူဦးကျမနော်။ဦးကျမထိုင်ပါဦးကျမ။ကျွန်တော်မမြင်ရမှာကြီး။ဦးကျမကဘယ်ကနေရောက်ရောက်နေလဲ။ခေတ္တောင်းကအဲ့ချိန်ပြန်နေတယ်။အမေကြီးကဟိုလိုလိုဒီမှာဒီမှာပါနေတယ်ကျွန်တော်တို့ဆီပေါ်ပဲပြောင်းရအောင်တော့ဘယ်လိုလဲဆယ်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 ဘယ်အိတ်ပါအော်ပါဗျာဘာတော့အာကြီးကိုတဲ့ကြောင်းသားပါဘာတော့ဘာတဲ့အောင်လေးပဲလာတဲ့မှာဗျာနိုင်အိတ်ပါအိုက်ရက်ကဘယ်ကိုရောတော့စီးပေါ်ကြပါတဲ့အတွက်လက်အိတ်ဖြူသွားပြန်နော်အိတ်လက်ပါเดี๋ยวมาเดี๋ยวมาเล่ไอ้บ๊อไม่ต้องคิดเลยครับไม่ต้องคิดเลยครับไม่ต้องมาเสียเงินนะเฮ้ยโอ้โห
တော့ဘူးတော့ဘူးရစ်ပုံไปเนาะ11 8บ่11吗11吗我冇嘅
နိုင်တွဲပါဗျာnine to go again no 9 3 ball I save it on four going down. Hold nine to go, you know? I remember, hold nine more.9ပါဗျာကဘလူဘဖို့တဲ့ကျောင်းသားအာရ15မိနစ်အားဖြင့်ဒါတဲ့အောင်လေးနိုင်သွားရပြန်နော်ဒီဘက်ပြင်တော့စင်ကိုစင်ကိုဘွေးတွေအများကြီးပဲဗျ30 second အေးနော်ဒီဘက်ပြင်နောက်တစ်ဘက်ရှိပါသေးတယ်နော်ညာနောက်မကြည့်ဘက်ရှိပါသေးတယ်ဗျဒီဘက်မကြည့်ဘဲစင်ကိုဘက်ရှိရတယ်နော်အပြင်ကိုစင်ကိုဘက်ထွက်လိုက်ပြပါမယ်ဗျာ